နိုင်ငံကလူငယ်များစုကဂိမ်းကစားရတာကိုသာကွန်မြူနတီပဲမဲ့ဂိမ်းတွေရေးဆွဲတာတွေလေလာသင်ယူလို့သူတွေကတော့နေပါလာတဲ့အခြေအနေမျိုးမှာပါဒါပေမဲ့လည်းမြန်မာနိုင်ငံကဂိမ်းရင်းကျင်သူတွေလေလာကျင်သူတွေနဲ့အတူဂိမ်းဝတ္တနာရှင်လူငယ်တရာလောက်အတူစုဝေးပြီးကမ္ဘာနဲ့တန်တူဂိမ်းရေးဆွဲကြတဲ့ Global Game Jam မြန်မာဂိမ်းရေးဆွဲတဲ့ပြိုင်ပွဲကိုဆင်နွှဲခဲ့ကြပါတယ်ဒီအကြောင်းကိုတော့MCN သတင်းဌာနရဲ့သတင်းတော့ဆိုင်ရာရဲ့သတင်းပေးပို့မှုမှာအခုလိုတွေ့မြင်အောင်မှာဖြစ်ပါတယ်ဂိမ်းရေးဆွဲလူတဲ့လူငယ်ဝါသနာရှင်တွေအတွက်မြန်မာနိုင်ငံမှာပထမဦးဆုံးအကြိမ်နဲ့ကျင်းပတဲ့ Global Game Jam မြန်မာပြိုင်ပွဲကိုနိုင်ငံတော်ကမတူညီတဲ့နယ်ပယ်တည်တည်ကလူငယ်တရာနီးပါးလောက်ကအစုအဖွဲ့လိုက်ပေးထားတဲ့ခေါင်းစဉ်တိုင်းပါဝင်ရေးဆွဲခဲ့ကြပါတယ် ဇန်နဝါရီလ22ရက်နေ့ကရန်ကုန်မြို့ MICT ဘက်ရှိကနောင်ဟတ်မှာ Global Game Jam မှာ 2019 ပြိုင်ပွဲပြုလုပ်ကျင်းပခဲ့တာပါ ဒီ Global Game Jam 2019 ကဒါမြန်မာပြောင်းလဲတဲ့ပွဲအခု50ကျွန်တော်တို့ဒီပွဲမှာလာရောက်ရှိတာတဲ့လူပေါင်းယောက် 80 ကျော်ရှိတယ်အဲ့တော့ဒီနေ့ကတောက်ကြနေ့ကျွန်တော်တို့9နာရီခုနကတည်းကဒီခေါင်းစဉ်ပေါ့နော်ဒီပွဲခေါင်းစဉ်ကိုကျင်းပပြီးသွားပြီအဲပွဲခေါင်းစဉ်နာမည်က Home အေးမော်နော်ကိုယ်ငယ်တဲ့နေထိုင်ခဲ့တဲ့အေးမော်ဒါခေါင်းစဉ်အခုသူတို့လောစယ်အခုတင်းတွေစဖွဲ့နေပြီပြီးသွားရင်ဒီခေါင်းစဉ်ပေါ်မှုတီးပဲသူတို့ဂိမ်းနေကြတယ်ဒီ ကျွန်တော်ကွန်မြူနတီတိုးပွားလာရပြီသူတို့ပညာရက်ပါတိုက်ပြီးတော့တိုးပွားနိုင်တယ်အဲ့တော့ဒါသူတို့အတွက်ဟိုအကျိုးကြီးပေါ့ဒီပွဲလာရင်ဖြစ်ပြီးတော့ဟိုဒီမှာများသောဖြင့် game ဂိမ်းရင်မြန်မာ2019ရဲ့ပွဲကိုမြန်မာနိုင်ငံကွန်ပျူတာလုံလန်းရှင်အသင်းရဲ့လက်အောက်မှာရှိတဲ့ GIDC ဂိမ်းအင်ဒပ်စထရီဒီဗလော့ပ်မန့်ကွန်မြူနတီအဖွဲ့အဝင်တွေက Organizer တွေဖြစ်စုစည်းပြီး MICT ဘက်မှာရှိတဲ့ကနောင်ဟတ်မှာပထမဦးဆုံးကြိမ်ကျင်းပတာဖြစ်ပါတယ်ခင်ဗျာ